ပြည်သူများအားလုံးမင်္ဂလာပါခင်ဗျမန်ချက်စတာဖုတ်ဘောဆောင်ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်အေဗာတန်ကိုပန်နာရီတွေနဲ့အနိုင်ယူခဲ့တဲ့မန်ချက်စတာယူနိုက်တက်ဒီမှာမှအားလုံးစောင့်ကြည့်နေခဲ့ကြတာကတော့မန်ချက်စတာယူနိုက်တက်ဖြစ်ပါတယ်ယူနိုက်တက်ကဖူအန်နဲ့မန်ချက်စတာစီးတီးကိုရှုံးနိမ့်ခဲ့ပြီးတဲ့နောက်မှာနေပြအေရစ်တန်ရဲ့နေရာကိုအစားထိုးဖို့အတွက်နေပြတွေရွေးချယ်တဲ့တရင်တွေကဇက်တိုက်ထွက်ပေါ်နေရပါယူနိုက်တက်နေတဲ့နေရာဒီမှာနေပြပြောင်းသွားမယ်ဆိုပေမဲ့အခက်မသိရင်အခုချက်ချင်းထုတ်ပယ်ခံလိုက်ရတာမျိုးလည်းဖြစ်သွားနိုင်တာပါဒါကြောင့်တန်အတွက်ဖီအာတွေကပို့ပြီးတော့တိုးလာနေပါတယ်ဒီဘက်ကတန်းကန်ကောင်းသွားတာကတော့ United ကအဆင့်16ကအေဗာတန်တင်းနဲ့ Old Trafford မှာကစားခဲ့ရလို့ပါ Everton ဆိုတာကတန်းစင်ဆိုတဲ့ကလွတ်ပြီးဆိုကြတဲ့ကနိုင်ပွဲပြောက်သွားတဲ့အင်းဖြစ်ပါလိမ့်နိုင်ပွဲများတာ10ပွဲဆက်တိုက်လေးရှိနေပါပြီဒီလိုတင်းကနိုင်ကိုနိုင်မဖြစ်မဲ့ဆိုရ United ကိုတော့ Old Trafford မှာရှင်းနိုင်စရာတိတ်မရှိပါဘူးဒါကြောင့်တန်းကနေရာမြဲစီအတွက်ဒီပွဲကိုပြင်ဆင်လာခဲ့ရပါလိမ့် United ကဂိုးသမားကိုတော့ Andre Onana ပဲပွဲထွက်စေတာပါနောက်ထပ်မှာတန်းကကစားမလို့များနေလို့ရွေးရတော့ခက်နေပါလိမ့်ဒီပွဲမှာတော့ Evans Varane ဘိုခန်စစ်တွဲကိုထုတ်လာပြီး Lindelof ကိုဘဲဆုံးပြန်ပို့လိုက်ပါလိမ့်ညာဆုံးမှာ De Ligt ပဲဆက်လက်ပွဲထွက်လာတာပါအပြောင်းလဲကတော့အလုံးမဖြစ်တဲ့အထောင်တိုက်စင်နေရာဖြစ်ပါလိမ့်ရက်ရှ်ဖို့ထောင်ထားရင်ဘာမှဖြစ်မလာတဲ့ကဘရူနိုကိုထောင်ထားပြီးတော့ဂါနချိုရက်ရှ်ဖို့တောင်မန်တို့နဲ့ပွဲထုတ်လာခဲ့တာပါ။ဂွင်းလင်မှာမိုင်ဒူကက်စမဲရိုကိုအထိုင်ဖြတ်စီပြီးတော့ဂွင်းလင်တိုက်စစ်ဖြစ်တဲ့တော်မနီကတာဝန်ခဲ့ပါလိမ့်။ယူနိုက်တက်တို့ကပထမပိုင်းကကန်ထူးတဲ့မိနစ်တွေလို့ပြောရမှာဖြစ်ပါလိမ့်။အေဗာတန်ကပိုကောင်းတဲ့အသင်းဖြစ်ခဲ့ပြီးအခွင့်လဲပိုရခဲ့ပေမဲ့အဆုံးသတ်ညံ့ပြီးတော့ဖြုံးတိနေခဲ့တာကြောင့်ဂိုးမရရှိခဲ့ပါဘူး။ယူနိုက်တက်ဘက်ကဂါနချိုကစတားဖြစ်ခဲ့ပါလိမ့်။ဂါနချိုတားဆီးကြတဲ့အေဗာတန်ကပန်းတိုင်းနှလုံးပေးလိုက်ရပါလိမ့်။ဒီဂိုးတွေကိုဘရူနိုနဲ့ရက်ရှ်ဖို့ကမှားမရှိကန်သွင်းခဲ့ကြတာပါ။ဘရူနိုကဒီပန်နာရီသွင်းကုန်းနဲ့ယူနိုက်တက်သွင်းကုန်း48ခုရရှိခဲ့ပါတယ်။ဒါယူနိုက်တက်ရဲ့ဂန်ဝင်တိုက်စစ်မှုကြီးတွေဖြစ်ကြတဲ့ဒီမီတာပပါတော့ဒရိုက်ယော့ခ်နဲ့ရော်ဘင်ဗမာစီရဲ့သွင်းကုန်းရေးတွက်နဲ့တူသွားခဲ့ဖြစ်ပါတယ်။ဂါနချိုကပန်နာရီတွေရရှိအောင်လောအားနှုန်းကောင်းပေမဲ့သူကိုယ်တိုင်အဆုံးသတ်တွေကတော့ညံ့ဖြစ်နေခဲ့တာပါ။အခွင့်အရေးချင်းရရှိခဲ့ပေမဲ့ဂိုးဖြစ်တော့ပြောင်းလဲနိုင်ခဲ့ခြင်းမရှိပါဘူး။ဂါနချိုအနေနဲ့ပန်နာရီဟက်ထရစ်ရရှိတော့မလို့ဖြစ်ခဲ့ပြီးတော့မှဒန်လူကြီးကမှပေးခဲ့တာကြောင့်ပထမပိုင်းကတော့2စီးနဲ့ပဲပြီးဆုံးခဲ့ပါတယ်။ဒုတိယပိုင်းမှာလည်းပွဲချင်းကဒီတိုင်းပဲလို့ပြောလို့ရပါတယ်။ဘလုံးပိုင်ဆိုင်မှုကလည်းတူညီနေလို့ဂိုးပေါက်တဲမှတ်မှုကလည်းခွေးတွေကိုစီအားရှိခဲ့ကြပေမဲ့ဂိုးဖြစ်တော့ပြောင်းလဲနိုင်ခြင်းမရှိကြပါဘူး။ Everton ဆိုရင်ဒုတိယပိုင်းမှာခွေးတွေအများကြီးရှိနေပေမဲ့ဘလို့ကြောင့်များဂိုးများရှိခဲ့ရတာလဲဆိုတာအန်အိုးဘူတော်ကောင်းပါလိမ့်။ဒီဘက်မှာလည်းဆုံးသက်ညံဖြင်းခဲ့မှုတွေကြောင့် Everton တို့နိုင်ပွဲများတာဆက်တပွဲတွေချီသွားပြီဖြစ်ပြီး Nottingham ကကြော်တက်ခံမဲ့အရင်နဲ့ရင်ဆိုင်နေရပါလိမ့်။ United က15နေရာမှာရှိနေခဲ့တဲ့ Tottenham အသင်းနဲ့သုံးမှတ်ပဲကွာတော့နေသားတီကိုရောက်ရှိလာပါလိမ့်။ United ကနိုင်ရရှိသွားခဲ့ပေမဲ့ Open League ကနေရရှိခဲ့တဲ့ခွေးတွေကိုကောင်းကောင်းသုံးမချနိုင်ခဲ့တာကိုတော့တွေးကြရပါလိမ့်။United တိုက်စစ်ဆုံးသက်ပိုင်းအားနည်းချက်ကတည်တာနေပြီးလူရသည်မှာပြင်ဆင်ရမယ်ဆိုရလဲထင်ရှားနေပါလိမ့်ဒီဘက်နိုင်ရရှိသွားခဲ့တဲ့အတွက်တန်ကလက်တော်ဖီအားတွေတော့ရော့ချသွားပါလိမ့်ဒါပေမဲ့ကစားကွက်မရှိသေးတဲ့ဗျံဗရာကစားပုံတွေကြောင့်နောက်ဝသည်အတွက်ကတော့အာမခံချက်မရှိနိုင်သေးပါဘူးဒန်နီနဲ့ဒီထက်ပိုပြီးတော့လုံးပြနိုင်မှုတော့လိုအပ်နေပါသေးတယ် United ကနောက်လာမယ့်ပွဲစဉ်မှာတော့ Liverpool နဲ့ FA Cup Quarter Final ပွဲစဉ်ရှင်ပြန်ကစားသွားရမှာပါပြီးကြတဲ့ရာသီမှာ Final အထိရောက်ရှိခဲ့တဲ့တန်ကဒီပွဲကိုရော့ချဖျားသွားနိုင်မလားဆိုတာဆက်လက်ဆောင်ကြည့်ရပါမယ်ကြီးစုပေးကြတာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ